Hello မဲမင်္ဂလာပါ ASM Basic Electronic Projects Channel ကနေထပ်မံကြိုဆိုပါရစေဒီတစ်ခါမှာတော့ကျွန်တော်တို့အိမ်မှာကိုယ်တိုင်လုပ်လို့ရတဲ့နော် battery အသင်းဆက်လေးပေါ့နော် homemade battery charger လေးတစ်ခုနဲ့နော်မိတ်ဆက်ပေးမှာဖြစ်ပါတယ်ဒီမှာဆိုရင် circuit ပြားတွေပါတယ်မလိုပဲနဲ့နော်ကိုယ်တိုင်အိမ်မှာအလွယ်တကူတိဆောက်ပြီးတော့တကယ်သုံးလို့ရတဲ့နော်ဒီ battery အသင်းဆက်လေးတစ်ခုပြုလုပ်တင်ဆက်သွားမှာဖြစ်ပါတယ်နော်ဒီတင်သမျှဗီဒီယိုလေးတွေကိုအချိန်နဲ့တပြေးညီကြည့်ရှုနိုင်မှုရကျွန်တော်ဒီ ASM Basic Electronic Project ဆိုတဲ့ဒီ YouTube channel လေးကို subscribe လုပ်ထားပေးဖို့မြတ်တာရက်ခံပါတယ် Facebook page ကိုလည်း follow လုပ်ပြီးတော့ကူညီနိုင်ပါတယ်ဒါဆိုရင်ဗီဒီယိုလေးကိုအတူတူကြည့်လိုက်ကြရအောင်ဒီမှာကျွန်တော်တို့ငါးဓာတ်ပြားလေးပါအသုံးပြုထားပါတယ်နော် circuit ပြား mini card တွေပါလေမလိုပါဘူးcircuit ပြားလေးဒီအထပ်ပြားငါးဓာတ်ပြားလေးကိုကျွန်တော်ဒီ LED လေးတွေနောက် resistor 6တောက်လေးတွေနောက်ကဒီtransformer နဲ့ဒီ bridgerectifier လေးတွေကိုငြိမ်အောင်ပေါ့နော် screw လေးတွေစုပ်ဖို့ကျွန်တော်ကအရင်ဆုံးအပေါက်လေးတွေလိုက်ဖောက်လိုက်တာဖြစ်ပါတယ်လိုအပ်တဲ့အပေါက်လေးတွေဖောက်လိုက်တာပါတကယ်လို့အပေါက်မဖောက်လဲဒီတိုင်း screw နဲ့တန်းဆုပ်ရင်တော့ရပါဆိုကျွန်တော်လွယ်အောင်လို့ဒါကတော့ transformer ပါနော် AC အဝင်အထွက်ကတော့ဒီမှာ center တက်ပါtransformer ကိုနေရာချပါတယ်အရင်ဆုံးသူ့ကိုငြိမ်အောင်လို့ကျွန်တော် screw လေးတွေနဲ့ဟိုဘက်ဒီဘက်နော် screw လေးတွေနဲ့အရင်ဆုပ်လိုက်ပါတယ်အိမ်မှာကိုယ်တိုင်လုပ်လို့ရပါတယ်နော်လွယ်လွယ်လေးပါတကယ်လည်းကျွန်တော်တို့ဒီ battery အိုးလေးတွေမီးထွန်းတဲ့ battery ပဲဖြစ်ဒီဆိုင်ကယ် battery ပဲဖြစ်နော်တကယ်လို့အားကုန်လို့ရှိရင်ဒါမှမဟုတ်အားနည်းလို့ရှိရင်အိမ်မှာကိုယ်တိုင်သာအားသွင်းလို့လည်းရပါတယ်နော်ဒါ transformer လေးတက်ဆင်ပြီးသွားပါပြီပြီးရင်တော့ဒီမှာကျွန်တော် full weight brake rectifier လေးပေါ့နော်bridgerectifier လေးပါဒါလိုက်ရတော့သူ့မှာငုတ်လေးငုတ်ပါမယ်နော် AC အဝင်2ငုတ်နဲ့ DC အထွက်2ငုတ်ပါမယ် AC မှာတော့သင်္ကေတသူက AC သင်္ကေတပေါ့နော်မြန်မာအခရာဆိုလပုံစံလေးပေါ့နော်အားက AC အဝင်ဖြစ်ပါတယ် DC အထွက်ကတော့သူကအပေါင်းသင်္ကေတလေးနဲ့ပြထားပါနော်အပေါင်းသင်္ကေတနဲ့ဒီဒေါင်းပြက်ကငုတ်ကအနှုတ်ဖြစ်ပါတယ်အဲဆိုကျန်တဲ့ဒေါင်းပြက်2ငုတ်ကဒီလာချမ်းပုံစံလေးနဲ့ပေါ့နော်အဲ့ဒါက AC ဝင်ရမှာဖြစ်ပါတယ်နော်အကြကျွန်တော် rectifier ဒိုင်အိုလေးကိုလည်းဒါ screw နဲ့ငြိမ်အောင်လို့ screw လေးဆုပ်လိုက်တာပါဒါကတော့ဒီ main ကနေဝင်မဲ့နော် AC ဂျိုးလေးဖြစ်ပါတယ် AC အဝင်မီးအဝင်ဂျိုးလေးပေါ့နော်အဲ့ဒါကိုကျွန်တော်ကအလွယ်တကူပြုတ်ထွက်မသွားအောင်လို့ဒီငါးဓာတ်ပြားလေးကိုအပေါက်ဖောက်ပြီးတော့ထည့်လိုက်တာဖြစ်ပါတယ်ဒီတိုင်းတန်းပြီးတော့ခဲတွေ့နေရပါဒါပေမဲ့မတော်တဆဒီကျိုးကဆွဲဖြုံမိလိုက်ရင်ဒီ transformer လေးပြတ်သွားမှာဆိုလို့နော်အောက်ကနေဒီငါးဓာတ်ပြားလေးနဲ့ခိုင်မာအောင်လို့လုပ်ထားတာဖြစ်ပါတယ်အဲကြ AC ဆိုရင် transformer ရဲ့ AC အဝင်နှစ်ကျိုးကိုကျွန်တော်ခဲလေးတို့လိုက်ပါမယ်နော်ကျန်တဲ့ပစ္စည်းကိရိယာတွေများစားမလိုပါဘူးเนาะဒါခဲကောက်လေးနဲ့ခဲခွေလေးတစ်ခုရှိရင်ဒါခဲတို့လို့ရပါပြီ transformer လေးရယ်rectifier တိုင်းအုပ်တစ်လုံးရယ်နောက်ဒီ2200ပေါ့เนาะ2250voltဒါမှမဟုတ်ရင်လည်း25 volt capacitor လေးတစ်လုံးရယ်နောက်ဒီ 1.5 kilo ohm resistor လေးတစ်လုံးရယ် LED မီးလုံးလေးတစ်လုံးရှိရင်ဒါဆင်လို့ရပါပြီเนาะကိုယ်တိုင်ဆင်လို့ရပါတယ်ဒါ AC အဝင်ကျိုးတက်ပြီးသွားပါပြီပြီးရင်ကျွန်တော်ကဘာဆက်လုပ်မလဲဆိုတော့ဒီအဝင်ကတော့ဒီ AC 220 volt ပေါ့เนาะအဲ transformer ရဲ့အထွက်က AC 15 volt ဝန်းကျင်ပေါ့เนาะဒါကတော့မီးအဝင်လိုင်းပေါ်မူတည်ပြီးတော့အနည်းငယ်ပြောင်းလဲနိုင်ပါတယ်နော်သူ့ရဲ့ဒီ AC အထွက်ကတော့15 volt 14 volt
73ဖို့အဲ့ဒီဝန်းကျင်12ဖို့ပေါ့နော်ဒါ AC မီးငိမ့်နေရင်တော့ငိမ့်ပါလေအထွက်ကလည်းကျွန်တော်ဒီ transformer ရဲ့အထွက်နော် AC အထွက်ကနေအဲ့ဒီ rectifier ကိုတက်ဖို့အတွက်ဒါ wire ကြိုးနဲ့ socket လေးနော် socket လေးကိုအရင်ဆုံးခဲတို့မှာဖြစ်ပါတယ်ဒါ socket လေးနဲ့ wire ကြိုးလေးကိုခဲရင်တို့လိုက်တာပါအဲ့ကြခဲနေအောင်ဆိုရင်အဲ့ socket လေးကိုလည်းအရင်ခဲလေးနည်းနည်းကျွေးထားရမယ် wire ကြိုးလေးကိုလည်းခဲလေးနည်းနည်းကျွေးထားပြီးတော့မှတို့လိုက်ရင်တော့လွယ်လွယ်ကူကူနဲ့ဒါခဲဆွဲတာပေါ့နော်ဒီတိုင်းတန်းတို့ရတဲ့ဆိုင်အဲ့လို wire ကြိုးလေးရောဒီအဟွားလေး socket ဒါမှမဟုတ်ကလစ်လေးတွေကိုခဲလေးရင်ကျွေးပြီးမှခဲတို့ရပို့ပြီးတော့နော်ကောင်းပါတယ်ခဲလေးဆွဲပါတယ်နော်ဒါဆိုသူက socket ပြားကိုခဲမကျွေးရင်သူကခဲရသိမ့်မကတ်ချင်ဒါဆိုရင်ရသွားပါပြီနော်သူကအဲ့ဒီ socket လေးတွေကိုသူကဗာလေးတွေပါသေးလဲဆိုဒီဟွာပေါ့ plastic cover လေးတွေနဲ့အုပ်ထားပါတော့ဒါကတော့ပို့ပြီးတော့အန်ရခင်းအောင်လို့ cover လေးတွေဖြစ်ပါတယ် cover လေးတွေဆော့လိုက်တာပါဒါဆိုရင်ဒါ transformer နဲ့ rectifier ကိုဒါဆက်လို့ရပါပြီနော်ရ transformer ဘက်ကိုကျတော့သူက socket တက်လို့မရဘူးတခါတည်းသူ transformer အထွက်ကနော်ငုတ်လေးနှစ်ခုကိုကျွန်တော်တို့ခဲတူရမှာဖြစ်ပါတယ်အဲဒါကြောင့်မို့ wire ကြိုးလေးကိုခဲရင်ကျွေးလိုက်တာပါအဲ transformer ရဲ့ဒီမှာအထွက်ကိုလည်းခဲလေးအရင်ကျွေးလိုက်တာကောင်းပါတယ်နော်ခဲတူရလွယ်အောင်ဒါခဲလေးအရင်ငုတ်လေးတွေကို transformer ငုတ်လေးတွေကိုခဲလေးအရင်တို့လိုက်တာပါခဲလေးတို့ပြီးရင်တော့ခုနကဝါယာနဲ့ဆက်လိုက်ပါပြီဒါ transformer အထွက်နှစ်ငုတ်စလုံးကိုဒါဝါယာနဲ့ခဲဆက်ပြီးပါပြီအဲ့ဒီအထွက်ကတော့ဒါ AC 15volt 14 volt ဝန်းကျင်ပေါ့နော်13 volt အဲ့ဒီဝန်းကျင်လောက်ထွက်ပါတယ်ပြီးရင်ကျွန်တော်ဒါက DC ပေါ့နော်ဘက်ထရီကိုသွားအားသွင်းမဲ့ဘက်ထရီအနေနဲ့နော်အပေါင်းနှုတ်ကြိုးလေးပါသူ့ကိုလည်းခုနကလို rectifier အထွက်ကိုကျွန်တော်တို့ဒီ socket လေးဆော့ဖို့အတွက်နော် socket လေးတွေနဲ့ခဲတို့မှာဖြစ်ပါတယ် socket လေးဟုတ်ပါပြီ socket ရဲ့ဒါကတော့ကာဗာလေးပါနော်ကာဗာလေးအရင်တက်လိုက်ကာဗာလေးတက်ပြီးရင်ခုနက socket လေးနဲ့ခဲတို့ပါမယ်ဒါကနော်ဘက်ထရီရဲ့အပေါင်းငုတ်ကိုသွားမဲ့ကြိုးလေးပါနောက်တစ်ခါဒါကတော့ဘက်ထရီရဲ့နော်အနှောက်ငုတ်ကိုသွားမဲ့နော်အနည်းရောင်ကြိုးလေးပေါ့သူ့ကိုလည်း socket လေးနဲ့ဆက်ပါမယ်တကယ်လို့ socket မသုံးညင်ဘူးဆိုရင်လည်းဒီ rectifier ကိုတခါတည်းခဲတို့လို့ရပါတယ်နော်ဒါပေမဲ့ကျွန်တော်ကနောက်ပြန်ပြီးတော့တခြားပစ္စည်းနေရာမှာသုံးရင်လို့ရှိရင်လွယ်လွယ်ကူကူဖြုတ်လို့တက်လို့ရအောင်လို့ socket လေးတွေသုံးထားတာပါတကယ်လို့ socket မသုံးရင်တခါတည်းဒီ rectifier ကိုခဲတခါတည်းအသေးတို့လိုက်လို့ရပါတယ်နော်ဒါမဲ့သူကနောက်ပြန်သုံးရင်တော့ဖြုတ်လို့တိတ်ပြီးတော့စမပြေလို့ပေါ့နော်ဖြုတ်လို့တော့ရတယ်ဒါပေမဲ့ဒီ socket ပြန်သုံးမယ်ဆိုရင်သူကခဲတွေထူးနေလို့ရှိရင်ဖြုတ်ရတတ်ရတာမလွယ်ပါဘူးဒါကတော့2000နော်22001000ပြကျွန်တော်ပြောရမှာတော့เนาะ1000 microfarad နော်25 volt capacitor လေးဖြစ်ပါတယ်ဒါကတော့ဗာလဲဆိုရင် DC အထွက်မှာဘိုးအားငြိမ်နိုင်တယ်များငြိမ်အောင်ပေါ့နော်ဒါလေးတက်တာဖြစ်ပါတယ်သူ့ကိုကျတော့ battery ရဲ့sorry
capacitor ရဲ့အပေါင်းငုတ်ကိုဒီ rectifier အပေါင်းငုတ်နဲ့ခဲတူရမှာပါ capacitor ရဲ့အနှုတ်ငုတ်ကိုလည်းဒီ rectifier ရဲ့အနှုတ်နဲ့ခဲတူရမှာဖြစ်ပါတယ်အဲဒီမှာသူကျွန်တော် rectifier ငုတ်အောက်ခြေလေးမှာပေါ့နော်အောက်ခြေလေးမှာဒီအပေါက်လေးတွေပါပါတယ်အပေါ်ပိုင်းကိုတို့လို့စမပြီးအပေါ်ပိုင်းတို့ရင် socket ဆော့မရပဲဖြတ်သွားမှာနော်အဲကြအောက်ခြေကအပေါက်လေးတွေပါပဲအဲအောက်ခြေကအပေါက်လေးတွေကို capacitor နဲ့ဒါခဲတို့တာဖြစ်ပါတယ်ဒါအပေါင်းငုတ်ဘက်ကိုတို့တာဖြစ်ပါတယ်နော်ကဲဟိုဘက်ကအနှုတ်ငုတ်ဘက်ကိုလည်းခဲတို့ရမယ် capacitor ရဲ့အနှုတ်နဲ့ rectifier ရဲ့အနှုတ်နော်အဲကိုခဲတို့တာပါခဲတို့လို့ပြီးသွားရင်တော့ကျွန်တော်တို့ဒီဘက်က rectifier ကအထွက်မထွက်သိအောင်ကျွန်တော်ကဒီ LED မီးလုံးလေးတစ်လုံးနဲ့နော် secondary မီးလုံးလေးအဖြစ်ဒါအသုံးပြုတာဖြစ်ပါတယ်အဲဒါကတော့ခဏကနော်အပေါက်ဖောက်ထားတဲ့အောက်ကို LED ခြေထောက်လေးတွေဆော့လိုက်တာပါဒါကတော့ 1.5 kilo ohm resistor လေးပါเนาะ LED ကိုမကျွမ်းအောင်ပေါ့เนาะဒါတော့အခေါ်ကတော့ဟို current limiting resistor ပေါ့ LED ကိုဓာတ်ရိုက်တက်လိုက်ရင်ဟိုဘက်က12 volt 13 volt ဆိုရင် LED မီးလုံးလေးကျွမ်းတော့မှာဆိုလို့ 1.5 kilo ohm လေးနဲ့ခံပြီးတော့တက်ရမှာဖြစ်ပါတယ်အဲ့မှာကျွန်တော်တို့တက်ဆင်ပုံကတော့ဘယ်လိုလဲဆိုတော့ဒီ rectifier ရဲ့အထွက်ပေါ့နော်အပေါင်းငုတ်ကိုကျွန်တော်တို့ဒီ resistor ရဲ့ 1.5k နဲ့အရင်ဆက်ရမှာပါနောက်အဲ့ဒီ resistor 5k ရဲ့5 kilo ohm လေးရဲ့တခြားတစ်ဖက်ကို LED ရဲ့နော်အပေါင်းငုတ်လေးနဲ့ဒါဆက်လိုက်တာပါခဲတူတာဖြစ်ပါတယ်အဲဒါအနီကျိုးအပေါင်းကျိုးလေးပါနော်အပေါင်းကဒါ resistor ကိုခဲတူမယ်rectifier လာတဲ့အပေါင်းငုတ်လေးပေါ့နော်အပေါင်းကိုအနီရောင်လေးသုံးထားတာပါအနီရောင်ဝါယာကြိုးလေးသုံးထားတာပါအဲ့အနီရောင်ဝါယာကြိုးလေးနဲ့ resistor ရဲ့တငုတ်ကိုဒါဆက်လိုက်တာဖြစ်ပါတယ်ပြီးရင်အဲ့ resistor ကကျန်တဲ့တငုတ်နဲ့ LED ရဲ့နော်အပေါင်းငုတ်လေးကိုဆက်ရမှာပါနောက်တစ်ခါLED ရဲ့အနှုတ်ငုတ်ပေါ့နော်ကျန်းနေတဲ့ LED အနှုတ်ငုတ်ကိုတော့ဒီ rectifier ရဲ့အထွက် rectifier ရဲ့အနှုတ်နဲ့ဆက်ရမှာပါခဲတို့မှာပါrectifier ရဲ့အနှုတ်ငုတ်ကိုကျွန်တော်ကျိုးအနက်ကလေးသုံးထားပါတယ်အနက်ရောင်လေးနော်အဲ့အနက်ရောင်ကျိုးလေးနဲ့ LED ရဲ့အနှုတ်ငုတ်လေးနဲ့ကိုဆက်လိုက်ပါတယ်ခဲတို့ပါတယ်ရပြီနော်ကဲခုနကအဲ့ဆိုရင် resistor ကိုသွားတဲ့တော့အပေါင်းကျိုးလေးပေါ့နော်အနီရောင်ကျိုးလေးကိုခုနကပြောတဲ့အတိုင်း rectifier ရဲ့အပေါင်းငုတ်လေးနဲ့ဒါခဲတူတာပါနောက်တစ်ခုက LED ရဲ့เนาะအနှုတ်ငုတ်ကိုကျွန်တော်တို့ခုနကအနက်ရောင်ကြိုးလေးနဲ့ခဲတူထားတဲ့အတွက်ဒီအနက်ရောင်ကြိုးလေးက rectifier ရဲ့အနှုတ်နဲ့လာပြီးတော့ဆက်မှာပါခဲတူတာပါအဲဒါဆိုရသွားပါပြီเนาะအဲဒီကဒါကတော့ battery ကိုသွားမဲ့เนาะ battery ကိုအားသွင်းမဲ့ဒါက AC အဝင်ပေါ့နော်လာချမ်းပုံစံလေးပါ rectifier ရဲ့လာချမ်းပုံစံလေးမှာခုနက transformer လာတဲ့ကျိုးနှစ်ကျိုးတပ်မှာဖြစ်ပါတယ်နော်ဒီမှာသူက AC ရဲ့သင်္ကေတဗမာအခရာလာပုံစံလေးပါပါတယ်နော်အဲ့ဒီမှာ transformer အထွက်ဝါယာကျိုးနှစ်ကျိုးနဲ့တပ်ပါမယ်ဒါကတော့ battery ကိုသွားမဲ့နော်အပေါင်းကျိုးအနှုတ်ကျိုးအပေါင်းကျိုးကိုတော့ကျွန်တော်ကအနီရောင်လေးသုံးထားတာပါအနီရောင်အပေါင်းကျိုးလေးကို rectifier ရဲ့အိမ်မှာအပေါင်းသင်္ကေတလေးပါတဲ့ဘက်ကိုဆော့လိုက်ပါနောက် battery ရဲ့အနှုတ်ကိုသွားမယ်နော်အနည်းရောင်ကျိုးလေးကိုတော့ဒီ
rectifier ရဲ့အနှုတ်ငုတ် socket လေးနဲ့ဒါဆော့လိုက်ရင်ဒါ circuit ဆင်တဲ့အပိုင်းပြီးသွားပါပြီနော်အဲဆိုရင်ခုပြရတဲ့အဖြူရောင်ကြိုးလေးကတော့ဒါ AC main ကြိုးလေးပါ220 volt အဝင် main ကြိုးပါဒါကတော့ battery ကိုသွားအားသွင်းမဲ့နော်နီရောင်နဲ့ရောင်အပေါင်းကြိုးအနှုတ်ကြိုးလေးဖြစ်ပါတယ်ဒါဆိုရင် circuit ဆင်တဲ့အပိုင်းအားလုံးပြီးမြောက်သွားပါပြီအဲကြတော့ဒီ circuit လေးအလုံးမလုံးကျွန်တော်ဒီ power ဖွင့်ပြီးတော့စမ်းကြည့်ပါမယ်ခလုတ်တက်ပါပြီခလုတ်လေးဖွင့်ကြည့်ပါမယ်power ခလုတ်လေးဖွင့်ကြည့်တာပါLED အစိမ်းအောင်မီလေးလာတာเนาะ circuit အလုံးလောက်ပါတယ်အဲဆိုကျွန်တော်ဒါ battery O လေးကိုအားသွင်းပြမှာပါဒီမှာဒါ12 volt battery ပါဒါအားသွင်းတာပါကျွန်တော်တို့3နာရီလောက်အားသွင်းပြီးတဲ့အခါမှာတော့ဒီမှာเนาะ73 volt ကျော်လောက်ဒါရသွားပါပြီเนาะ3နာရီလောက်သွင်းလိုက်ရင်ဒါကတော့ battery ရဲ့မူလရှိတဲ့လက်ခံပေါ်မှာမူတည်ပြီးတော့အားသွင်းရမှာဟုတ်ကဲ့ဒါ3နာရီလောက်အားသွင်းပြီးတဲ့အခါမှာကျွန်တော် battery ပိုအားဘယ်လောက်ရှိလဲတိုင်းကြည့်ပါမယ်တိုင်းကြည့်လိုက်တဲ့အခါမှာတော့ကျွန်တော်တို့ 12.63 ပေါ့เนาะ12.63 volt ဆိုတာအားပြည့်ပါပြီเนาะဒီမှာတော့အားသွင်းလို့အားပြည့်သွားရင်အလိုလျောက်ဖြတ်တောက်ပေးတဲ့စနစ်တော့မပါသေးပါဘူးအဲ့ဒါတော့နောက်ပိုင်းမှာကျွန်တော်ဆက်ပေးသွားမှာဒါကတော့မီးလုံးလေးနဲ့ထွန်းကြည့်တာပေါ့เนาะဒါမီးလုံးလေးနဲ့ထွန်းလို့ရပါပြီကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ဗီဒီယိုလေးကိုကြိုက်နေတဲ့ဆိုရင်နောက်ကျွန်တော်like and share လေးနဲ့လုပ်ပြီးတော့လည်းကူညီပေးနိုင်ပါတယ်အားလုံးကျန်းမာချမ်းသာကြပါစေ